ဒါဆိုこんにちはဖြိုတဲ့အားလုံးပဲမင်္ဂလာပါဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးတွေမှာတော့ဒီဟီတာကနငါးလုံးပေါ့နော်ဆက်ပြီးတော့သင်သွားပေးမှာဖြစ်ပါတယ်အဲ့တော့အမနဲ့အတူတူလိုက်ပြီးတော့ရေးကြည့်လိုက်ကြည့်ပြီးတော့အတန်ထွက်ကြည့်ရအောင်โอเคဒါဆိုရင်သွားလိုက်ကြအောင်နော်ပထမဆုံးဒီတစ်လုံးဖြစ်ပါတယ်သူ့ရဲ့အတန်ထွက်ကတော့တဖြစ်ပါတယ်တရိုမာကြီးနဲ့ဆိုလို့ရှိရင် TA လို့ရေးပါတယ်တโอเคဒါဆိုရင်ဆွဲကြည့်ရအောင်သူ့ရဲ့ဆွဲချက်က၄ချက်ရှိပါတယ်ပထမဆုံးတစ်ချက်မြင်းဖြောင်းလေးဆွဲလိုက်မယ်နှစ်ချက်မြောက်ကတော့သူ့ကိုဖြတ်တယ်ပေါ့နော်နည်းနည်းဆောင်းဆောင်းလေးဖြတ်ပါတယ်ဆောင်းဆောင်းလေးဟုတ်ပြီနော်ဒီဘက်လေးကိုဆောင်းပါမယ်ပြီးတော့ရင်အလေးမှာဒုတ်ချောင်းလေးနှစ်ချောင်းထည့်မယ်ဒါဟုတ်ပြီနော်အဲ့ဒုတ်ချောင်းနှစ်ချောင်းအောင်ကြတော့ခိုနဲ့တူတယ်ပေါ့နော်ဒီကခိုနဲ့တူပါတယ်ဟုတ်ပြီနော်အရွယ်စားကတော့သေးရမယ်နော်တကယ်လို့ကြီးနေမယ်ဆိုလို့ရှိရင်သူကဒီတာကြီးအကြီးဖြစ်သွားမှာနော်နှစ်သုံးလေးဟုတ်ပြီနော်ဒီမှာပါတဲ့အစိတ်ပိုင်းလေးကသူကတရဲ့အစိတ်ပိုင်းတစ်ခုဖြစ်တဲ့အတွက်ကြောင့်မလို့နည်းနည်းလေးတော့သေးရမယ်ပေါ့နော်။ပုံမှန်ဆွဲနေကြကိုလိုမျိုးအကြီးဆွဲလိုက်မယ်ဆိုရင်တအကြီးဖြစ်သွားမှာ။ရမယ်နော်။ Okay ပါဒါဆိုနောက်တစ်လုံးသွားပါမယ်။သူ့ရဲ့တန်ထွက်ကချီဖြစ်ပါတယ်။ချီရိုမာကြီးနဲ့ရေးမယ်ဆိုရင် CHI ချီချီအပေါ်ကျတော့ရှိသူအားသိမ့်မပါဘူးပေါ့နော်။အောက်ကကျတော့ချီချီဟုတ်မလားโอเคဒါဆိုရင်ဆွဲကြည့်ပါမယ်ဆွဲချက်ကနှစ်ချက်တည်းရှိပါတယ်တစ်ချက်မြင်းကြောင်လေးဆွဲလိုက်မယ်နှစ်ချက်ပေါ့နော်နှစ်ချက်မြောက်ကနည်းနည်းလေးစောင်းပါမယ်ဟုတ်ပြီနော်နည်းနည်းစောင်းမယ်ပြီးသွားရင်ဒီမှာကောက်လေးထည့်လိုက်ဒီချားမှာတစ်ချက်ကအဲ့ဒီအကောက်ကိုဒီဘက်ထီကိုထပ်ပြီးတော့မဆွဲနဲ့ဟုတ်ပြီနော်ဒီဘက်ထီကိုကောက်မလာနဲ့တော့ဟုတ်ပြီနော်အဲ့တော့ကောက်လာရဲဆိုရင်ဒီလိုပုံစံလေးဖြစ်သွားမှာမလှတော့ပြီးတော့တဲ့ခါကျရင်မြင်းကကြောနော်အလေမြင်းကကြတော့ဒီလိုထောင်လိုက်ကြီးဖြစ်နေတာမျိုးမလှပါဘူးဟုတ်ပြီနော်အဲကြောင့်မလို့ဒီလိုပဲဖြစ်ရပါမယ်တစ်ချက်နည်းနည်းဆောင်းဆောင်းလေးနှစ်ချက်တွားရင်ဒီလိုမျိုးလေးဟုတ်ပြီနော်ချီချီရမယ်နော်โอเคနောက်တစ်လုံးသွားပါမယ်နောက်တစ်လုံးကကြတော့စစဟုတ်ပြီနော်စသူ့ကိုရိုမာကြီးနဲ့ရေးမယ်ဆိုရင် TSU ဖြစ်ပါတယ် TSU စစရမယ်နော်โอเคဒါဆိုရင်ဆွဲကြည့်ရအောင်သူကတော့တစ်ချက်သေးပေါ့နော်ဒီလိုမျိုးလေးဖြစ်ပါတယ်လို့ပေါ့နော်အကောက်လေးပေါ့နော်ငါးများကြိတ်ပေါ့နော်အဲ့လိုအကောက်လေးပေါ့နော်အဲ့လိုလေးဖြစ်ပါတယ်နောက်တစ်ခါဖတ်ဆွဲကြည့်ပါမယ်စရမယ်နော်စဒီအတမ်းမှာဆိုလို့ရှိရင်ဒီချီတို့စတို့ပေါ့နော်အဲ့ဒီအတန်ကသူကနည်းနည်းထူးခြားတယ်ပေါ့နော်နည်းနည်းသတိထားပြီးတော့ဆိုပေးပါရမယ်နော်โอเคဒါဆိုရင်နောက်တစ်လုံးဆက်သွားပါမယ်ညာတော့တဲ့ဖြစ်ပါတယ်တဲ့တဲ့ဟုတ်နော်သူကရိုမာကြီးနဲ့ဆိုရင် TE တဲ့ဖြစ်ပါတယ်တဲ့โอเคဆက်ကြည့်အောင်တစ်ချက်သေးပဲပေါ့နော်လွယ်လွယ်လေးပါတဲ့လွယ်လေးဆွဲလိုက်ရမယ်နော်ဒါနဲ့ထပ်ဆွဲကြည့်ပါမယ်တဲ့တဲ့ရမယ်နော်ဒီမှာနည်းနည်းလေးတော့ကွေးနေရပေါ့နော်အရင်ကြီးတော့ထပ်ပြီးတော့ကွေးမသွားနဲ့ဒီလောက်လောက်လေးထိအဆင်ပြေသေးရပေါ့နော်တဲ့ဟုတ်ပြီနော်ရမလားโอเคဒါဆိုနောက်ဆုံးတစ်လုံးပါနောက်ဆုံးတစ်လုံးကတူဖြစ်ပါတယ်ရိုမာကြီးနဲ့ဆိုရင် TO ပေါ့နော်တူ TO တူဟုတ်ပြီနော်တူတော့မဟုတ်နော် TO တူမဟုတ်ဘူးတူပေါ့နော်ဆွဲချက်ကလွယ်လွယ်လေးပါဒီလိုလေးတုတ်ချောင်းလေးဆွဲလိုက်မယ်ပြီးတော့ရင်သူ့ရဲ့ V ပုံစံလိုမျိုးလေးပေါ့နော်ဆွဲလိုက်မယ်နောက်ပြီးမှခွေးလိုက်မယ်တူဟုတ်ပြီနော်နောက်တစ်ခါထပ်ဆွဲကြည့်ပါမယ်တစ်ချက်နှစ်ချက်တူโอเคနောက်တစ်ခါထပ်ဆွဲကြည့်မယ်တစ်ချက်နှစ်ချက်ရမယ်နော်โอเคဒါဆိုရင်ဆွဲနည်းကြတော့ပြီးသွားပါပြီဒီငါးလုံးပေါ့နော်အဲ့တော့အတန်ထွက်လေးပြန်ပြီးဆိုကြည့်အောင်နော်အကုန်လုံးဆိုကြည့်အောင်โอเคတာမယ်နော်တာချီချူတေတူနောက်တစ်ခေါက်တော့ပါမယ်တာချီစူတေတူရမယ်နော်
โอเคဒါဆိုရင်ဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုလေးတွေမှာပြန်ပြီးတော့တွေ့ကြမယ်ဘိုင်ဘိုင်မှာတတ်နေ